စင်မပြေဘူးအလိုမတူပဲအရာရာအတွက်အိမ်မက်အစ်စ်တွေချက်မှတ်နေရတယ်နောက်ထပ်မျိုးပြတစ်ခုမှာဒါမှမဟုတ်နောက်ထပ်ရင်ခွင်တစ်ခုမှာနှွေးထွေးနေလိမ့်မယ်လို့ငါယုံကြည်တယ်မင်းအခုဘယ်မှာလဲစိတ်မချခြင်းတွေနဲ့လူတယောက်ကညာအစ်စ်တစ်ခုကိုဖြတ်တန်းနေမဲ့မင်းကိုပင်လယ်တစ်စင်းလိုကြည့်နေမယ်ဘာမှမရှိတော့တဲ့ဘူးကွန်လေးကိုကြည့်ရင်အတ္တနဲ့ဆန္ဒရဲ့လွဲနေတဲ့နားလည်မှုကိုမြင်မိခဲ့ပါပြီအစ်စ်မရှိတဲ့ကဘာတဲကိုမှကြဲအစ်စ်တွေလာလာကြွေကြတာစိုးတယ်မင်းဘယ်မှာလဲတာပြောပါဒီစင်းတယောက်ရဲ့ဂယူးဆိုင်မှုမှာအခုတော့မင်းကအသက်ပပရေမောတက်နေပြီပေါ့ငါကတော့မှုံဝါပျောက်ကွယ်ခဲ့ပါပြီလက်ချောင်းတွေမီးထတောက်တဲ့ယုံနဲ့အိမ်မက်တွေမလင်းနိုင်ခဲ့ရင်ရည်ရွယ်ချက်မရှိပဲမျက်လုံးတွေဖွင့်ပေးထားလိုက်တယ်တနေ့တော့ဆိုတဲ့စိတ်ကူးအနန္ဒမှာကိုကုကိုခုတ်ထွင်ခဲ့ပေါင်းလဲညားပြီလေစကားတစ်လုံးရဲ့ယူသွတ်မှုဟာဘယ်သူတွေစစ်ရှုံးသွားလဲလို့မင်းပြန်ကြည့်တိုင်းမှာငါ့ကိုပဲတွေ့နေရမှာမဟုတ်တောင်းပန်ပါလေမင်းပဲပါလေစုံခွင့်မရှိတော့တဲ့မြားတွေလိုစိုက်ရသစ်ပင်ကိုပဲတက်တည်ပြလို့ငိုပြရမှာပေါ့ရှော့ကျသွားတဲ့အင်ကြီးပခုံးလေးပေါ်မှာနောက်လူရဲ့လက်ပွေရာဟာအတိအကျရှယ်မောလို့တယောက်ကိုတယောက်မြင်နေလျက်နေတော့တယောက်တည်းတယောက်ကြားခွင့်မရှိတော့ဘူးလေမင်းဘယ်မှာလဲသာပြောပါစိတ်ဖြည့်စရာကိုပြန်ရှာတော့အရင်လိုငါးကြောက်နေစိတ်ညစ်စရာမလိုတော့ဘူးဆိုတာကိုပဲတွေ့တယ်ငါအတွက်တော့ဒဏ်ရာနဲ့ဝေဒနာဟာတွေ့ဘူးသမျှထဲမှာတတ်ဆိုးအရှိဆုံးပဲလို့အိမ်ရှိကညောင်ပင်ကြီးကိုရင်ဖွင့်ပြီးတော့အခန်းဘောက်ကဖနှက်စင်လေးကနှဆွဲလေးတစ်ဖက်ထုတ်ပြရင်ပြုံးတယ်အဲ့ဒါကြောင့်ဒီနေ့ကဘာကာနဲ့ကြက်ကြော်ဆိုင်မသွားဖြစ်ဘူးမင်းအခုပြန်ပါလေမင်းပြောလို့မှမရရင်ဘသူကိုမှလာမပြောခိုင်းနဲ့ငါနာခံမှုမှာအရန်လူမရှိဘူးအဲ့ဒီလိုအရန်လူကအရန်ခုံလေးကိုအားပေးတယ်မင်းဘသူရင်ခွယ်မှလဲတညာလုံးဖွင့်ထားမိတဲ့ Love me like you do တခြင်းအပြုံးနဲ့ဘဝပါထိုးချလိုက်မိတဲ့အကောင်ဟာငါပါကွာအရှင်တက်နေရမယ်ဆိုတဲ့ကြမ်းကံလာရှေ့ပြအဟောနဲ့အနာဂတ်သမိုင်းတွေတဲ့ဝမ်းနေခြင်းဟာကူးဆက်လွယ်တယ်လက်ကိုတချောင်းချင်းဖြေချတော့ရဲနေတဲ့နှခမ်းဟာတရစ်ချင်းတရစ်ချင်းခါငယ်ဆန်လာတယ်တစ္ဆာတရားမှာရေစာမပါခင်မှန်းတီးခဲ့မှတော့အခုမင်းဘယ်မှာလဲတာပြောပါငါကိုချင်ပျော်အောင်နေလို့ကြွေခွက်အစိမ်းလေးကိုမှားတယ်။သူကြိုက်တဲ့ကော်ဖီတွေငါမကြိုက်ပဲဖြော်ပြီးတော့အရက်ကသူ့ကိုဇွန်းတက်တော့ဖို့လာပြောတယ်။သူမကြိုက်တဲ့အရက်တွေငါကြိုက်လို့တောက်မိတဲ့အခါကျတော့ငါလက်ပြအပေါ်အဝါဟာအကြာကြီးလာငိုပါရော။အစင်မပြေလိုက်တာစိတ်အခွန်နဲ့ရေးထားတဲ့ကြပြမှာတစုံတယောက်ရဲ့နာမည်ကိုထပ်ရေးခွင့်မရှိခဲ့တာဘာကန်စာလဲအဲ့ဒီအတွေ့ဝင်လာတော့
မာလာဟင်းတဲ့ကြီးကိုပဲပင်ပေါက်တွေ तू မကြိုက်ဘူးလို့ပြောမိတယ်အခုဘသူကယူဆိုင်မှုမှာမင်းစိမ့်လန်းနေပြီလေရှင်ကွဲဆိုတာရှင်နေလို့ကွဲခဲ့တာပါတေမတတ်နာကျင်နေတယ်ဆိုတာတေပြီးသူတွေပဲသိတဲ့ယုတ်တိပေတာပဲရှင်သူတွေမရောက်နိုင်တဲ့ privacy နဲ့ဝေဒနာပုံပဲအဲ့ဒါလို့ရိမ့်ရိုင်တွေ့ဝေတေချင်းတရားကိုရှာဖွေးဖို့တေပန်းကိုဖြတ်လန်းပါငါခူးမိပြီလေငါကုံကမနေတုံးကတွေတဲ့ထဲ့ကျင်ပြီးတော့အရဟာပိုတောက်ကောင်းလာတယ်လို့ဆလိတ်ဟာပိုရှိုက်ကောင်းလာတယ်ဟောဒီမင်းမရှိတော့တဲ့အနတ္တကဘာပြတ်ကြီးတဲ့စုပ်ကွက်ကိုနှစ်ထပ်တိုးလို့ပိုးလို့ပြောရင်ရွှေကိုပြသားနဲ့ဖမ်းတယ်လို့မကြမ်းမှဂျင်းတွေကိုမပျော်ရွှင်ဂျင်းတွေနဲ့ထောင်ဖမ်းမယ်ဒီချိန်ဆိုဘသူပြက်လုံးနဲ့ဘသူပခုံးပေါ်ရေမောနေမလဲငါတို့တကယ်ဝေးခဲ့တာတေးကြပြီမဟုတ်လားဒါဆိုငါ့ကိုမေးလိုက်တော့ငါလဲမနုဿတ္တဘာဝဒုဋ္ဌဘောဆိုတဲ့သူမရှိတော့တဲ့နေ့ရဲ့မနေ့ကထိပါပဲလို့ကားမှန်ပေါ်ကနှခမ်းနေရလေးကိုရှင်းပြလိုက်ပါမယ်အခုမင်းဘယ်မှာလဲကို